ခုရက်ပိုင်းမှာပေါ့နော် YouTube ဒီ community guideline နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ညှိပြီးတော့ကျွန်တော်တို့ channel တွေတော်တော်များများကိုကျွန်တော်တို့ဟို1 in 1 1 in 2မပေးဘဲနဲ့ direct စစ်ပြီးတော့ကျွန်တော်တို့ one in တွေအများကြီးတွေ့ရတဲ့community guideline အများကြီးတွေ့ရတယ်ပေါ့နော်ချက်ချင်း channel ကိုကျွန်တော်တို့ terminate ပေါ့နော်ဟိုဖျက်ပစ်လိုက်တာကြီးကျွန်တော်တို့အများကြီးရှိရပေါ့အဲ့တော့ဒီကျွန်တော်ရဲ့ဒီ member တွေကိုလည်းကျွန်တော်အရှိမ community guideline နဲ့ပတ်သက်တဲ့ကျွန်တော်သင်ခန်းစာလေးတစ်ခုကိုကျွန်တော်တင်ပေးထားရှိရဲ့အဲ့တော့ကျွန်တော်တို့ဒီ community guideline မှာကျွန်တော် 1 strike ဖြစ်ရင်ဘာလဲ 2 strike ဖြစ်ရင်ဘယ်လိုလဲ 3 strike ဖြစ်ရင်ဘယ်လောက်ဆောင်မလဲဒါလေးကျွန်တော်တင်ပေးထားရပေါ့နော်ပြီးတော့ကျွန်တော်တို့ဒီ community guideline အကြောင်းကိုအချင်းလေးပြောပြပေးထားရပေါ့နော်ဒီနေ့ကတော့ကျွန်တော်တို့အားလုံးလည်းသိကျင်နေကြမှာထင်တယ် community guideline ကတအားကျေတယ်ဗျာတော်တော်လေးများတယ်ဗျာကျွန်တော်သိသလောက်လीเนาะအဲ့တော့ဒီအခုဒီ lesson လေးမှာပေါ့ဒီ community guideline အကြောင်းကိုနည်းနည်းလေးကျွန်တော်သိသလောက်လीပေါ့เนาะကျွန်တော်အကျယ်လေးနည်းနည်းလေးဟိုပြောပြခြင်းတယ်အဲအရှိဗီဒီယိုနဲ့ကျွန်တော်တို့ဒီဗီဒီယိုနဲ့ကျွန်တော်တို့ဆက်ပြီးကျွန်တော်တို့နားထောင်လိုက်မယ်ဆိုလို့ရှိရင်เนาะဒီ community guideline ကိုကျွန်တော်တို့ဟိုတော်တော်များများသိသွားမယ်လို့ကျွန်တော်အနေနဲ့ထင်တယ်ဒါပေမဲ့ community guideline ကကျွန်တော်ဒီနည်းနည်းလေးရှုပ်တယ်ဗျာ तू อ่ะဒီကျွန်တော်တို့ဟိုကိုပိုင်ဗီဒီယိုတွေကိုဖန်တီးတဲ့နေရာမှာနည်းနည်းလေးတတိထားဖို့လိုတယ်။အခုတိသွားတော့ကျွန်တော်တို့ဟိုအကြောင်းမဟုတ်ဘူးเนาะမတိသေးတော့နည်းနည်းလေးတော့ကျွန်တော်တို့တတိထားဖို့လိုရပေါ့။အဲ့တော့ဒီမှာကျွန်တော်ပြထားတာတော့ဒါခေါင်းစဉ်ကြီး၄ခုကိုကျွန်တော်ပြထားတယ်ပေါ့။ဒီခေါင်းစဉ်ကြီး၄ခုအောက်မှာကျွန်တော်တို့တခြားခေါင်းစဉ်အသေးလေးပါတယ်။လွတ်တဲ့ကျွန်တော်ဒီခေါင်းစဉ်အကြီး၄ခုကိုအရင်ဆုံးပြောပြမယ်။ပြီးသူ့အောက်ကကျွန်တော်တို့အသေးလေးတွေမှာကျွန်တော်တို့ဒါပြောပြမယ်ပေါ့เนาะ။သူကဒါကကျွန်တော်ထုတ်ထားတဲ့ notes ကဒီ YouTube ကနေပြီးကျွန်တော်တို့ပေးထားတဲ့ခေါင်းစဉ်ကြီး၄ခုเนาะကျွန်တော်ထွင်ပြီးထုတ်ထားမဟုတ်ဒီခေါင်းစဉ်တွေဒီရေးထားတဲ့အင်္ဂလိပ်စာတွေကလည်းဒါ YouTube ကကျွန်တော်တို့စာတွေကိုကျွန်တော် copy ကူးထားတာတွေပဲเนาะသူ့ဟာတွေကျွန်တော် copy ကူးထားတာ community guideline အောက်ကဟာတွေပဲเนาะအဲ့တော့span and deception ကျွန်တော်တို့ practice ဆိုတာကျွန်တော်တို့ဘယ်လိုလဲဆိုကျွန်တော်မှန်ကန်မှုမရှိတဲ့နည်းလမ်းများကိုတင်ဆက်ခြင်းเนาะဒါကကျွန်တော်တို့အားလုံးသိကြတဲ့အတိုင်းကျွန်တော်တို့ YouTube မှာကျွန်တော်မှန်ကန်နဲ့ကျွန်တော်တင်ဆက်ဖို့လိုတယ်မှန်ကန်မှုမရှိတဲ့နည်းလမ်းတွေကျွန်တော်တင်ဆက်လို့မရအောင်ကျွန်တော်အကျေပြောပြပေးမယ်เนาะအောက်မှာကျွန်တော်တို့ခေါင်းစဉ်ခွဲလေးနဲ့ကျွန်တော်အကျေရှိတယ်အဲ့ဒါလေးကျွန်တော်နောက်ပြောပြပေးမယ်နောက်တစ်ခုက sensitive content တွေပေါ့ကျွန်တော်ထိခိုက်လွယ်တဲ့အကြောင်းအရာများကိုကျွန်တော်တင်ဆက်ခြင်းဒါဘယ်လိုလဲဆိုတော့ကျွန်တော်အနေနဲ့ရှင်းပြပေးမယ်ပေါ့เนาะနောက်တစ်ခုကကျွန်တော်တို့ violent or dangerous content အကြမ်းဖက်မှုကြီးကျွန်တော်အနေရှိတဲ့အကြောင်းအရာများကိုကျွန်တော်တင်ဆက်တာကြီးကျွန်တော်တို့မရဘူးပေါ့เนาะကျွန်တော်တို့အကြမ်းဖက်ဖို့ပေါ့เนาะ violent ဖြစ်တယ်ဆိုတော့အကြမ်းဖက်တာပေါ့เนาะဒါကြီးကျွန်တော်တင်ဆက်လို့မရဘူးနောက်ကတော့ regulate goods ဆိုတော့ကျွန်တော်တို့ဒီကန့်သက်ထားတဲ့ company စီလည်းရှိတယ်ဒီအကြောင်းရယ်ကျွန်တော်တင်ဆက်လို့မရအောင်ဒါကြီးတင်ဆက်မယ်ဆိုကျွန်တော်တို့ YouTube ရဲ့ community guideline နဲ့ကျွန်တော်တို့ဒီ warning page ခံရမယ်တချို့ channel ဆိုကျွန်တော် direct 3-5 ခုတွေ့ရတယ် channel terminate လုပ်ခြင်းကိုချက်ချင်းခံရမယ်ပေါ့နော်ဒါမျိုးလေးရှိရယ်ဒီအောက်မှာကျွန်တော်ဘာတွေပါလဲဆိုတော့ကျွန်တော် select ကျွန်တော်ပြောပြပေးမယ်နော်ပထမအဦးဆုံးတစ်ခုအနေနဲ့ကတော့ဒီခေါင်းစဉ်ကြီးတူပေါ့နော် span ကျွန်တော် deception practice ပေါ့ကျွန်တော်တို့မှန်ကန်မှုမရှိတဲ့နည်းလမ်းတွေကိုကျွန်တော်တို့ဟိုတင်ဆက်တဲ့ပုံစံမျိုးပေါ့နော်သူ့အောက်မှာကကျွန်တော်ဒီခေါင်းစဉ်ခွဲအသေးလေးကျွန်တော်တို့၄ခုပါတယ်ကျွန်တော် fake ကျွန်တော် engagement ကျွန်တော်တို့နောက်တစ်ခုကတော့ဒီ impersonation ပေါ့နော်နောက်တစ်ခုကတော့ link in content နောက်တစ်ခုကတော့ဒီ span deception practice and scan ပေါ့နော်ဒီအားလေးကျွန်တော်ရှင်းပြပေးမယ်ပထမဆုံးအနေနဲ့ကျွန်တော် fake ကျွန်တော် engagement ပေါ့ကွာဘာလို့လဲဆိုတော့ကျွန်တော်မမှန်ကန်တဲ့နီလန်များကိုကျွန်တော်တို့အသုံးပြုတာပေါ့နော်ဘလို့မမှန်ကန်တဲ့နီလန်လဲဆိုတော့ကျွန်တော်တို့ရဲ့ဒီ channel ကိုကျွန်တော် subscribe တွေများအောင် video view တွေများအောင်ကျွန်တော်တို့အတူအောင်ပြုလုပ်တာကိုကျွန်တော်တို့ဟိုပြောခြင်းဖြစ်တယ်အဲကျွန်တော်ရှင်းပြရမယ်ဆိုရင်ကျွန်တော်တို့မှာဒီအိန္ဒိယမှာပို့ပြီးအသုံးများတယ်ကျွန်တော်မြန်မာနိုင်ငံမှာလည်းကျွန်တော်တွေ့လာတာဟိုလောက်ရှိပြီးနှစ်ခုသုံးခုလောက်ရှိပြီးအဲ့ဒါဘာလဲဆိုတော့ application ကိုသုံးတာ application မှာကျွန်တော်တို့က YouTube channel တွေမှာ YouTuber တွေအကုန်လုံးကလာစုတယ်လာစုပြီးတော့တို့ကဒီကျွန်တော်တို့ကတခြားသူရဲ့တခြား YouTuber ရဲ့ကျွန်တော်ဗီဒီယိုတွေကြည့်လိုက်ရင်ကျွန်တော်တို့က point ရတယ်အဲ့ point ရလို့ရှိရင်ကိုယ့်ရဲ့ video တွေတခြားသူတွေကလည်းပြန်ကြည့်ရတယ်ဒီလိုပုံစံမျိုးကျွန်တော်တို့သွားတာပေါ့နော် application တွေတုံပြီးသွားတဲ့ပုံစံမျိုးကိုဒါအတူအောင်ပြုလုပ်တယ်လို့တို့ကဒီတတ်မှတ်တယ်ပေါ့နော်ဒါရရင်တို့အနေနဲ့ကျွန်တော်တို့ detect လုပ်နိုင်တယ်သိနိုင်တယ်ပေါ့နောက်တစ်ခုကအဲ့တော့ဒီမှာ subscribe လည်းတို့လုပ်လို့ရှိရင် point ရမယ်တော်ပြီး video ကြည့်တော့ကျွန်တော်တို့ view တွေတက်လာတယ်ဒါရည်လည်းကျွန်တော်တို့ point ရမယ်ဒါကြီးကကျွန်တော်တို့အရန်ခေစားတဲ့ application တွေတုံးပြီးပါလေ။ကျွန်တော်ထင်တယ်အိန္ဒိယကသူကြီးကျွန်တော်မြင်မြတ်တုံးတယ်ကျွန်တော်လည်းတွေ့ဘူးလေဗျ။နောက်တစ်ခုကကျွန်တော်တို့ဒီ sub to sub ပေါ့နော်။တယောက်နဲ့တယောက်ဒီ subscribe main ဟာ subscribe လုပ်ငါဟာ subscribe လုပ်မယ်ဒီလိုပုံစံမျိုးကျွန်တော် group တွေမှာတွေ့ရတယ်။မြန်မာနိုင်ငံ group တွေမှာလည်းကျွန်တော်တို့ရှိသလိုခုနပြောတဲ့ကျွန်တော်အိန္ဒိယမှာရှိတယ်ကျွန်တော်ပါကစ္စတန်တို့ဘာလို့အဲ့လိုမျိုး group တွေမှာကျွန်တော်တွေ့ဘူးလေကျွန်တော် YouTube နဲ့ပတ်သက်ပြီးကျွန်တော်စတင်ကျွန်တော်တို့အလုပ်လုပ်တော့ကျွန်တော်လည်းသွားလုပ်ဘူးလေဒါပေမဲ့ကျွန်တော် channel ကတော့အခုချိန်ဒီမဘန်ခံသေးဘူးပေါ့နော်ကျွန်တော်သွားလုပ်ဘူးလေအဲဒီမှာဆိုသူတို့လူတွေဆိုတအားကြီးရေဗျာသူတို့ဒီ YouTuber တွေဆိုရင် group တစ်ခုခုမှာဆိုတိတ်ငြိမ်ချီပြီးရှိရအများကြီးပဲတကယ်လို့တကယ်အပြန်လဲဒီလိုမျိုး
subscribe တွေလောက်ကြတာပေါ့เนาะဒါမျိုးလေးရှိရဲအဲ့ဒါကြီးအဲ့လိုမမှန်ကန်တဲ့နည်းလမ်းတွေကိုအသုံးပြုလို့မရဘူးအဲ့ဒါကြီးကျွန်တော်တို့ဟိုတတိထားစီခြင်းเนี่ยပေါ့เนาะနောက်တစ်ခုကကျွန်တော်ဗာလဲဆိုမီတာဒေတာပေါ့မီတာဒေတာဆိုတော့ကျွန်တော်ဗိုင်ပါမယ်တိုက်တယ် description တွေကျွန်တော်တို့ tab တွေ thumbnail တွေကျွန်တော်တို့ဒီအကုန်ပါမယ်အဲ့တော့ဆိုလိုချင်တာကကျွန်တော် view မှာကတစ်မျိုးတင်ဆက်ထားတယ်ကျွန်တော် template ရတစ်ခုပြထားတယ် title ရတစ်ခုလူစိတ်ဝင်စားအောင်တစ်ခုပြထားတယ်ဒီလိုလွဲနေတဲ့ဟာတွေကိုကျွန်တော်တို့ကမသိဘူးကျွန်တော်တို့ကလူစိတ်ဝင်စားတာပဲဆိုပြီးတင်လိုက်တယ်ဒါတွေကိုကျွန်တော်တို့ကဒီ community guideline နဲ့တို့စစ်တဲ့အချိန်မှာမိသွားတော့ကျွန်တော်တို့ community guideline ကိုလာပြီးတော့ညှိတယ်လို့ကျွန်တော်တို့လာပြောတယ်ပေါ့နော်ဒါလေးတွေကျွန်တော်သတိထားရမယ်အဲ့တော့ meta data တွေမှာကျွန်တော်တို့ video ရဲ့ကျွန်တော်တို့ title description တွေ template တွေကအကုန်လုံးကတထထဲဖြစ်နေရမယ်ပြောတဲ့အကြောင်းအရာနဲ့ဒီဟာတွေကအကုန်လုံးတထထဲဖြစ်နေမှာကျွန်တော်တို့အဆင်ပြေတယ်ဒါကိုတို့က fake engagement လို့ကျွန်တော်တို့ခေါ်တယ်မမှန်ကန်တဲ့နည်းလမ်းတွေကိုအသုံးပြုတယ်လို့ခေါ်တယ်เนาะအဲ့ဒါကိုကျွန်တော်တို့သတိထားစီခြင်းနဲ့အဲ့ဒါကိုကျွန်တော်တို့သတိထားပြီဆိုကျွန်တော်တို့အဆင်ပြေပြီပေါ့သူ့အောက်ကနောက်ထပ်ခေါင်းစဉ်တစ်ခုကimpersonation เนาะအယောင်ဆောင်ကျွန်တော်တို့ပြုလုပ်တာပေါ့အတူတူကျွန်တော်တို့ပြုလုပ်တဲ့ဟာပဲခုနလိုပဲကျွန်တော်ဘယ်လိုလဲဆိုတော့တခြား channel ကျွန်တော်တို့တစ်ခုခုရဲ့ကျွန်တော်တို့နာမည်တွေကျွန်တော်တို့ပုံတွေကိုကျွန်တော်ယူသုံးဝင်မပြုဘူးအဲ့ဒါကိုကျွန်တော်ယူသုံးထားတာပြီးတော့တခြား channel name တွေကိုကျွန်တော်တို့ခက်ဆင်ဆင်ပြီးအောင်ဥမာ gaming လုပ်တဲ့လူတွေကျွန်တော် reaction လုပ်တဲ့လူတွေဆိုကျွန်တော်တို့ထိကြရပါတော့အဲ့လိုမျိုးကျွန်တော်တို့ဟိုကိုယ်ပိုင်နာမည်ရှိပြီမဲ့ဒီအနောက်ကနာမည်ခက်ဆင်ဆင်လေးကျွန်တော်တို့ပါတာလေးရှိမယ် gaming channel ဆိုဒါလေးပါတာလေးရှိမယ်အဲကျွန်တော်တို့ကတခြားသူနာမည်လေးကြိုက်တယ်ယူသုံးတယ်ဒါပေမဲ့ကျွန်တော် spam လေးကျွန်တော်တို့ခံထားတယ်ရမလားဆိုပြီးတော့ဒါလေးညာလေးကျွန်တော် community guideline နဲ့ကျွန်တော်တို့ညှိတယ်ဗျာနော်ကျွန်တော်တို့ဒီအယောင်ဆောင်အတူပြုလုပ်တိုင်းလို့လို့မရဘူးအဲအဓိကတော့အရင်နာမည်ကြီးရဲ့သူတွေရဲ့ကျွန်တော်တို့ဟိုဒီပုံလေးနာမည်တွေခက်ဆင်ဆင်လေးကျွန်တော်တို့သွားပြုလို့မရဘူးကိုယ်ပိုင်ကျွန်တော်တို့ brand နဲ့ပဲကျွန်တော်တီဆောက်မှာကျွန်တော်တို့ဟိုအဆင်ပြေလိမ့်မယ်ဗျာနော်အဲ့ဒါလေးလည်းကျွန်တော်တို့တတိစားစီခြင်းနဲ့ now နံပါတ်3တခုကကျွန်တော် link in content ပေါ့နော်ဒါတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ external link ကျွန်တော်တို့ချပေးရပါတော့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်တို့အလုံများရပြဗျာနော် YouTuber ကြီးတော်တော်များများလုပ်တယ်ကျွန်တော်တို့ YouTuber မဟုတ်ဘူးပဲ YouTuber ဖြစ်ဖြစ်ကျွန်တော်တို့လုပ်တယ်ကျွန်တော်ကဟိုဗီဒီယိုမှာပြောပြီးကျွန်တော်တို့ဒီ description မှာကျွန်တော်တို့ကဒီ link ကိုတွားကြည့်ရပါမယ်ဆိုပြီးတော့ website link တွေရောဘာရောအများကြီးပဲဘလို့ YouTuber ဖြစ်ဖြစ်လုပ်တယ်ဒါပေမဲ့အဲကိစ္စမရှိပါဘူးလုပ်လို့ရပါတယ်เนาะမကြောက်ပါနဲ့ဒါကကျွန်တော်တို့အသုံးပြုလို့ရပါတယ်ဒါပေမဲ့ဒီ description မှာဘာ link တွေကျွန်တော်တို့အသုံးပြုလို့မရလဲဆိုတော့ကျွန်တော်တို့ရှိပါတယ်ဒါတော့ကျွန်တော်တို့ညဉ့်ဉန်းရုပ်ရှင် link တွေကျွန်တော်တို့ချပြလို့မရပါဘူးကျွန်တော်တို့ပြီးတော့ hacking ပုံစံမျိုးကျွန်တော် viral link တွေပေါ့เนาะဟိုဒီသိရမလားဒါမျိုးကျွန်တော်တို့ချပြလို့မရဘူးပြီးတော့အကြမ်းဖက်တဲ့ကျွန်တော်တို့ link တွေချပြလို့မရဘူးငွေရှာပေးတဲ့ link တွေကျွန်တော်တို့ bitcoin တို့ဘာလို့ဒါမျိုးတွေကျွန်တော်ချပြရဲ့ဆိုကျွန်တော်တို့ ban နေပြအဲကျွန်တော်တက်ဆက်ထဲမှာပြောချင်တာကကျွန်တော် video လွန်ခဲ့တဲ့ကျွန်တော်တခြား video မှာလည်းကျွန်တော်ပြောပြလို့ရှိရမလို့လွန်ခဲ့ကျွန်တော်နှစ်နှစ်လောက်ကတနေ့ကတနေ့လောက်ကတင်တဲ့ဒီ bitcoin တို့ဟိုတခြားကျွန်တော်တို့ eth square တို့ဒါမျိုးကျွန်တော်တို့ video မှာကျွန်တော်အမြင်ကျွန်တော် description မှာကျွန်တော် link တွေချပြရဲ့လေချပေးတဲ့ပေါ့နော်အခုကျွန်တော်တို့တနေ့ခွဲကျော်မှာဒီဟာကိုကျွန်တော် community guideline နဲ့လာညှိရဲ့ဆိုပြီးကျွန်တော်လည်းအပြောခံရတယ်အဲ့တော့ကျွန်တော်ကိုယ်တိုင်လေးကြောင်သွားတယ်ပေါ့နော်ဟာဒီ bitcoin ကဟိုတရားဝင်လဲသူလူလုံနေကြတာပေါ့နော်တခြားသူတွေလည်းလုံနေကြတယ်တခြား coin တွေလည်းသူစုနေကြတယ်ပေါ့နော်ဘာလို့လာပြောလဲစဉ်းစားလို့မရအောင်အဓိကကျွန်တော် description မှာကျွန်တော်ရဲ့ refer link တွေကျွန်တော်ကသွားချပေးထားတယ်ဒါတွေကျွန်တော်တို့အသုံးပြုလို့မရအောင်အဲ့တော့နောက်ပိုင်းကျွန်တော်တို့ဒီ bitcoin နဲ့ပတ်သက်တဲ့ video တွေလုပ်မယ်ဆိုရင်အဲအသုံးပြုလို့ရတယ်ကျွန်တော်တို့ခုနပြောတဲ့ link တွေကျွန်တော်သွားမချပေးနေပေါ့ဒီလိုမျိုးကြီးကျွန်တော်လုံလို့မရအောင်နောက်တစ်ခုကဒီ description မှာပဲကျွန်တော်လိန်ချမ်းဖတ်မှုတွေကလေးတငယ်တွေပတ်သက်တဲ့ဟာကြီးအာရောင်းဝယ်ဖို့ကျွန်တော်ခွင့်ပြုချက်မရှိရကျွန်တော်တို့ဘယ်လိုပြောမလဲပစ္စည်းတွေပေါ့နော်တနတ်တွေပါကြီးဒါတွေကအစကျွန်တော်တို့ပောက်ကွဲစီတဲ့ပစ္စည်းဒါတွေကိုကျွန်တော်တို့ description မှာကျွန်တော်လင့်သွားချလို့မရဘူးเนาะအဲ့ဒါတွေကကျွန်တော်နည်းနည်းလေးဟိုဘယ်လိုပြောမလဲအရေးကြီးရပေါ့နော်ဒါလေးနည်းနည်းလေးတတိစားစီခြင်းလေး Okay နောက်တစ်ခုကတော့ကျွန်တော် span and ကျွန်တော်ဒီ session private am scan ပေါ့အာဒါကကျွန်တော်ခုနကပြောတဲ့ diamond အလိညာပဲကျွန်တော်တစ်ခုနဲ့တစ်ခုကကျွန်တော်ဆက်ဆက်နေရနော်ကျွန်တော်ပြောတာကထက်နေရလေးရှိလိမ့်မယ်ဒါပေမဲ့တစ်ခုနဲ့တစ်ခုကကျွန်တော်ဆက်ဆက်နေရအာဘာလဲဆိုတော့ကျွန်တော်ခုနကပြောတဲ့ဒီ video title တွေကျွန်တော် thumbnail မှာပြထားနေတာတစ်မျိုးကျွန်တော် video ကတစ်မျိုးလာတယ်ဆိုရင်ကျွန်တော်တို့မရပါဘူးနော်ဒါမျိုးလေးကျွန်တော်တို့လုံးဝအသုံးပြုလို့မရပါဘူးအာဘုကကျွန်တော် span နေနေကကျွန်တော်တို့ဗာလဲဆိုတော့ကျွန်တော်တို့ဟိုအလိညာပေါ့နော်နှစ်ခုလုံးတော့ကျွန်တော်အလိညာပဲဘယ်လိုလဲဆိုတော့ကျွန်တော်လူတွေကိုကျွန်တော်စိတ်နှောက်ရှက်ဖြစ်စီရကျွန်တော် video ပေါ့ကျွန်တော်တို့ video တစ်ခုတင်လိုက်တယ်အဲဒီ video ကတခြားသူတယောက်ကိုကျွန်တော်စိတ်နှောက်ရှက်ဖြစ်တယ်ပေါ့သူတို့ကကျွန်တော် unlike ပေးသွားတဲ့ပုံစံမျိုးလေးကျွန်တော်တို့တွေ့ရမှာပါနော်ဒါမျိုးလေးကျွန်တော် video တွေလို့မရဘူးပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီ video မှာအလွန်ကျူးကျွန်တော်တို့ဂရုတွေပေးပြီးတော့ကျွန်တော်တို့ပြောပြတဲ့ video မျိုးကြီးတင်းအချက်လည်းကျွန်တော်မှားယုံပြီးတော့ကျွန်တော်တို့ဟိုတင်းချက်လက်အမှားယူကျွန်တော်ထက်ကကျွန်တော်တို့ဟိုပြောနေတဲ့ video မျိုးတွေကျွန်တော်တို့ဟိုရှောင်ကျင်ရမယ်ပေါ့နောက်ပိုင်းမှာကျွန်တော်ပါပါဒီ COVID-19 နဲ့ပတ်သက်တဲ့ဒီ video တွေဆိုကျွန်တော်တို့ဒီသတင်း channel တွေကျွန်တော်မှားလို့မရဘူး C1 နဲ့ပတ်သက်တာတွေကျွန်တော်မှားလို့မရဘူးဒါကြီးကကျွန်တော် community guideline နဲ့ကျွန်တော်ညှိရဒါသူတို့အစ်စ်ထပ်တူထားပါဘောနော် COVID-19 ကာလအတွင်းမှာ community guideline နဲ့နောက်ပိုင်းမှာကျွန်တော်ပြောပြပြီးမယ်နောက်ပိုင်းမှာကျွန်တော်ပါတယ်ပေါ့နော်
အဲ့တော့အဓိကတော့ဗျာအလွန်ကျူးကျွန်တော်ဂရုပေးပြီးပြောတဲ့ဗီဒီယိုဆိုတာထားပါတော့ဒီဗီဒီယိုကိုကြည့်လို့ရှိရင်မင်းတို့ဒီတစ်ရက်အတွင်းကျွန်တော်တို့ subscriber တွေကျွန်တော်တစ်ထောင်လုံးတက်မယ်လို့ဟာဒီလိုမျိုးကြီးကျွန်တော်ဂတိပေးရပါဘောเนาะထားပါတော့တစ်လအတွင်းမင်းသိမ်းဘယ်လောက်ရရမယ်လို့ဒီလိုဗီဒီယိုမျိုးကြီးကျွန်တော်တို့တာရီတွားလို့လို့မရအောင်ဒါကိုကျွန်တော်တို့ဟို spam အနေနဲ့ကျွန်တော်တို့သူတို့အနေနဲ့တက်မှတ်တယ်ကျွန်တော်တို့ဒီလိုအထိပ္ပယ်မရှိတဲ့ဗီဒီယိုတွေကိုလူတွေကိုအနှောက်အယှက်ဖြစ်စေတဲ့ဗီဒီယိုလည်းတို့တတ်မှတ်တယ်တို့အလိညာရင်တင်လို့မရဘူးပေါ့နော်โอเคဒါကကျွန်တော်တို့ပထမအဆုံးအနေနဲ့ဒီခေါင်းစဉ်ကြီးအောက်ကဒီခေါင်းစဉ်ခွဲလေးကိုကျွန်တော်အနေနဲ့ရှင်းပြပေးတာဖြစ်ပါတယ်နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ sensitive ကျွန်တော်တို့ sensitive ဖြစ်တဲ့ content ပေါ့နော် sensitive content ပေါ့ထိကြိုက်လွယ်တဲ့အကြောင်းအမျိုးကျွန်တော်တင်ဆက်ခြင်းပေါ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ပထမအဆုံးအနေနဲ့ကျွန်တော်တို့ဒါ၄ခုပါတယ်ပေါ့နော်၄ခုမှာကျွန်တော် child safety ပေါ့နော်ပထမအဆုံးအနေနဲ့ child safetyကလေးသူငယ်များကိုကျွန်တော်တို့အကြမ်းဖက်မှုတွေကျွန်တော်တို့မလုပ်ရဘူးပေါ့အဲ့တော့ကလေးသူငယ်များကိုကျွန်တော်တို့ဒီလိမ်ပိုင်းဆိုင်ရာကျွန်တော်တို့ကျူးလွန်တဲ့ပုံစံမျိုးတွေလိမ်အကြမ်းဖက်ပုံစံမျိုးတွေဒါတွေကတော့ရှင်းတယ်ကျွန်တော်တို့မလုပ်ရဘူးဆိုတော့ငွေတွေကကျွန်တော်တို့တည်တင်နေပေါ့နော်ဒါတွေကိုကျွန်တော်တို့ဒီပုံနဲ့ပဲဖြစ်ဖြစ်ကျွန်တော်ဗီဒီယိုနဲ့ပုံနဲ့ရှင်းသွဲပြရလို့ပုံနေပြတာတို့ဒါလေးကိုကျွန်တော်တို့ရှောင်ကျင်ရမယ်လုံးဝမလုပ်ရဘူးပြီးတော့နောက်တစ်ခုကတော့အဲ့ဒါအပြင်ကျွန်တော်တို့ကဒီကလေးငယ်လေးတွေကိုကျွန်တော်ဟိုထိခိုက်အန္တရာယ်ဖြစ်စေရကျွန်တော်ကစားနည်းတွေတင်ဆက်တာပေါ့ကျွန်တော်တော့မသိဘူးကျွန်တော်ကစားနည်းဆိုပြီးကျွန်တော်ကလေးကစားတာဆိုပြီးတင်လိုက်တယ်ပေါ့ဒီကစားနည်းကကျွန်တော်ကလေးတယောက်အတွက်အန္တရာယ်ဖြစ်စေရကစားနည်းဆိုရင် YouTube ကနေကျွန်တော်တို့ community guideline နဲ့ကျွန်တော်ညှိတယ်မရဘူးပြီးတော့မိဘကနေပြီးတော့ကျွန်တော်တို့တာသမီကိုရိုက်နှက်တဲ့ပုံစံမျိုးတွေချိန်ချောက်အကြမ်းဖက်တာကျွန်တော်ဆဲတဲ့ပုံစံမျိုးတွေပေါ့နော်ဒါမျိုးတွေလည်းမရဘူးအဲ့တော့ခုနကပြောတဲ့ဟာကြီးကျွန်တော်တို့ဆေးတာတို့ဘာလို့ကကျွန်တော်တို့မြန်မာဘာသာစကားနဲ့ဘယ်လိုသိမှလဲလို့ဘာလို့ပြောစရာရှိတယ်။ဒါပေမဲ့ဒီ YouTube ကလည်းကျွန်တော်တို့နောက်ပိုင်းကျတော့ကျွန်တော်တို့ဒီသူတို့ရဲ့ဒီစစ်ဆေးမှုတွေကအရန်ကိုကောင်းလာတယ်။ကျွန်တော်တို့ငကိုတွေကကျွန်တော်တို့ဘာသာစကားကိုကျွန်တော်တို့အနေနဲ့ဒီအဆင်ပြေရပေါ့နော်စစ်တဲ့နေရာမှာပေါ့ဒါသူတို့မှအများကြီးတည်ထင်ထားတယ်ကျွန်တော်တို့ဒီဘယ်လိုပြောမလဲကျွန်တော်တို့ဟိုအရန် MD ဖြစ်တဲ့ကျွန်တော်တို့ IA ရှိရပေါ့နော်ဒီ IA ကနေပြီးတော့ကျွန်တော်တို့ရဲ့ဘာသာစကားတွေအကုန်လုံးကျွန်တော်တို့စစ်ဆေးလို့ရတယ်။အခုမမိသေးတဲ့တချို့ channel တွေဆိုလို့ရင်ဒါတို့အနေနဲ့ဒါစစ်ဆေးမှုဟိုမရှိသေးလို့ဒါမှမဟုတ်သူတို့အချိန်မရောက်သေးလို့ဒါမျိုးအများကြီးတွေ့ရတယ်ဗျ။နောက်ပိုင်းကျကျွန်တော်တို့ဖျက်ချရတယ်တို့အနေနဲ့ဘာမှမတတ်ညာတော့ဘူးအကုန်လုံးဒုံကနန်းတိုင်းကနန်းဖျက်ချတွေ့မှာပေါ့နော်။အဲ့တော့ကျွန်တော်တို့အနေနဲ့ခုနပြောတဲ့ဒီကလေးတငယ်လေးတွေကိုဒီလိုဖြစ်တာလေးကျွန်တော်တို့အနေနဲ့ပါတယ်ဆိုရင်ကျွန်တော်တို့ရှောင်ကျင်ဖို့အရေးကြီးတယ်။ဆဲဆူတာပဲဖြစ်ဖြစ်ကလေးကနေပြီးတော့တခုခုဆဲဆူရဲ့ဇာကလုံးတုံးလိုက်တာပဲဖြစ်ဖြစ်မိဘကနေတခုခုပြောလိုက်တာပဲဖြစ်ဖြစ်ဒီ child safety နေနဲ့ကျွန်တော်တို့ဟိုရှောင်ကျင်ရမယ်ပေါ့နော်ဒါလေးကျွန်တော်တို့ရှောင်ကျင်ဖို့လိုတယ်အဲ reaction channel နေနဲ့ကခုနကပြောတဲ့အတိုင်းကျွန်တော်တို့ကသူများဟာတွေကျွန်တော်ယူသုံးပြီးကျွန်တော်ပြန်ပြောရတဲ့အချိန်မှာဒီမှာကျွန်တော်တို့ခုနကပြောတဲ့အကြောင်းအရာလေးပါမယ်ဆိုရင်ဒီ YouTube နေနဲ့ကျွန်တော်တို့ community guideline ကကျွန်တော်တို့ညှိနှိုင်းတယ်ဒါလေးကျွန်တော်တို့သတိထားရမယ်ပေါ့နော်နောက်တစ်ခုက constant timely ပေါ့နော်ဒီ constant timely ကကျွန်တော် timely ပါပဲဒီ timely ကိုကျွန်တော်တို့ပြုလုပ်တဲ့အချိန်မှာကျွန်တော်အရှိမပြောသလိုတွေးတန်ရရရပါလို့မရဘူးကလေးသူငယ်တွေဒီလိမ်မိုင်းဆိုင်နဲ့ပတ်သက်ပြီးပါလို့မရဘူးအရန်ဂျုံစရာကောင်းတာကြီးကြောက်စရာကောင်းတာကြီးနဲ့သူ့ရီထွက်နေတဲ့ပုံစံမျိုးတွေဒါတွေကိုကျွန်တော်တို့စာလဲပါလို့မရဘူးလို့ကျွန်တော်ခုနကပြောသူကျွန်တော်တို့ကမြန်မာလိုရေးတာပဲသိမသိဘူးလို့တော့ကျွန်တော်တို့မထင်ပါနဲ့စာတွေမှာလဲဒီတမ်မနီမှာပါတယ်စာတွေမှာလဲကျွန်တော်တင်လို့မရဘူးဒါတွေကိုကျွန်တော်တို့သတိထားစေချင်တယ်နော်အဲ့တော့ဒီတမ်မနီတင်တဲ့နေရာမှာလဲခုနကပြောတဲ့ဒီကြောက်စရာကောင်းတဲ့ဟာကြီးတွေးတန်ရရရကြီးနဲ့ဒီစာတွေမှာလဲကျွန်တော်တို့သတိထားစေချင်တယ်နော်ဒါကြီးလဲကျွန်တော်တို့သုံးလို့မရဘူးနောက်တစ်ခုကကျွန်တော် nudity am ကျွန်တော်တို့ sexual content ပေါ့အဓိကတော့ကျွန်တော်တို့ဟိုခနာကိုကျွန်တော်တို့လေ့ဟာဖြတ်ထားတဲ့ကျွန်တော်ရုပ်ပုံတွေနောက်ကျွန်တော် photo တွေကျွန်တော်တို့ဒီ video တွေကိုကျွန်တော်တို့ဟိုတုံးလို့မရဘူးအဲ willis လေးကျွန်တော်တို့လိမ်မိုင်းဆိုင်နဲ့ပတ်သက်တဲ့ဟာတွေတုံးလို့မရဘူးဒါပေမဲ့ကျွန်တော်တွေ့ဘူးလားတော့ဒီတချို့ channel တွေမှာဒါမျိုး willis လေးတွေကျွန်တော်တွေ့ဘူးတယ်သူတို့ရေဘာကြောင့်အဘမ်းမခံရသေးရလဲလို့ကျွန်တော်သိချာမသိဘူးဒါပေမဲ့ခုနပြောခဲ့တဲ့အတိုင်းပဲဒီ YouTube ကနေပြီးတခြားစစ်စေးရဲ့အချိန်ကြိုင်တော့ဒါတွေကကျွန်တော်တို့ပြတ်သွားနိုင်မှာပေါ့။တို့ဒီ subscriber တွေကျွန်တော်တို့နှစ်သိန်းသုံးသိန်းရှိတဲ့ဟာတွေကျွန်တော်တွေ့ဘူးတယ်။ Wireless လေးတွေနဲ့ကျွန်တော်တို့ဒီ Japan channel တွေပေါ့နော်တွေ့ဘူးတယ်။ဒါတွေကကျွန်တော်တို့ပါသွားနိုင်တယ်ပေါ့နော်။ဒါပေမဲ့ကိုယ်တိုင်ကကျွန်တော်တို့ဒီ community guideline နဲ့ညှိရဟာကို like မလုပ်တာကောင်းတယ်ဗျာ။တို့လုပ်တယ်ကျွန်တော်တို့ like လုပ်မယ်ဆိုပြီးတော့လေလုပ်လို့ရှိရင်တကယ်တမ်းပြတ်လို့ရှိရင်ကိုယ်ပါသွားနိုင်တယ်။ဒါတွေကျွန်တော်တို့ရှောင်ကျင်တာကောင်းတယ်။နောက်တစ်ခုကကျွန်တော် suicide လုပ်တာ။ကိုယ့်ကိုယ်တင်ရောက်ကြတာပေါ့နော်။ injury and sub suicide and sub injury ပေါ့နော်။တင်ရောက်ကြစီမှုကိုကျွန်တော်တို့မရဘူး injury ဆိုတာကျွန်တော်ကိုယ့်ကိုကျွန်တော်တို့နာကျင်အောင်ပြုတ်လောက်တာကြီးเนาะဒါမျိုးကြီးကျွန်တော်တို့ဟိုပြုတ်လို့မရအောင်အဲကိုယ့်ကိုတည်ရောက်ကြတဲ့ video ပုံစံမျိုးကြီးကျွန်တော်တို့ကဒီ prank နေနဲ့ပဲပြောပြော reaction နေနဲ့ပဲပြောပြောအဲဒါမှမဟုတ်ကျွန်တော်တို့ကနည်းနည်းလေးပါတာပဲဖြစ်ဖြစ်เนาะဇွဲကျူချရတဲ့ပုံစံမျိုးကြီးဒါကြီးပေါ့ဗျာเนาะဒါကြီးပါလို့ရှိရင်လုံးဝလက်မခံဘူးဒါတွေကိုတည်ထားဖို့လိုတယ်ပြီးတော့ကိုယ့်ကိုကျွန်တော်ထပ်မတော့တစ်ခုနဲ့ရိုက်ပြရလို့ဓာတ်နဲ့လှီးပြရလို့ပေါ့เนาะရှိပါရဲ့ကျွန်တော်တို့ဗီဒီယိုလေးကျွန်တော်တွေ့ပြီးပါရဲ့ဥမာကိုကိုနာအောင်ပြုလုပ်ပြတာကြီးကျွန်တော်တွေ့ပါရဲ့ဒီဗီဒီယိုဆိုအရင်နာမည်ကြီးရဲ့ subscribe 5000 5000ရှိနေတဲ့ဟာကြီးကျွန်တော်နိုင်ငံခြား channel ကျွန်တော်အများကြီးတွေ့မှုလေဒါပေမဲ့အခုချိန်ကြီးတော့ကျွန်တော်တို့အဖမ်းမခံရသေးဘူးလုံနေရအဆင်ပြေရောပေါ့နော်
ဒါသူတို့ဘလို့ rules နဲ့သူတို့တတ်မှတ်ထားလဲတော့မသိဘူးဒါ community guideline မှာတော့ကျွန်တော်ဓာရီပါတယ်အရင်ကြီးနာကြည့်အောင်လို့လုပ်လို့မရဘူးသွေးထွက်အောင်လုပ်လို့မရဘူးဒါဆိုရင်ကျွန်တော်တို့ကျွန်တော်တို့ဒီ CG ပေါ့နော် community guideline နဲ့ကျွန်တော်တို့ညှိရပေါ့ဒါတော့နံပါတ်1ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ violent or ကျွန်တော် dangerous content ပေါ့เนาะအကျဉ်းဖက်မှုနဲ့ဆိုင်တဲ့ကျွန်တော်တို့အနေရရှိစေရကျွန်တော်တို့ဗီဒီယိုတွေတင်ဆက်ခြင်းပေါ့ဒီအောင်ခေါင်းစဉ်အောင်မှာတော့ကျွန်တော်တို့ဘယ်နှခုပါလဲဆိုတော့ကျွန်တော်6ခုပါတယ်ပေါ့เนาะကျွန်တော် harassment and cyber bullying ပေါ့ဒါတော့ကျွန်တော်တို့ဟိုဘယ်လိုမျိုးလဲဆိုတော့ harassment and cyber bullying ကကျွန်တော်တို့အခြားသူတွေကိုကျွန်တော်တို့ချင်းချောက်ပြီးတော့ကျွန်တော်တို့ဒီတင်တဲ့ဗီဒီယိုမျိုးကိုကျွန်တော်တို့တင်လို့မရဘူးပြီးတော့နောက်ပြီးတော့တခြားသူတယောက်ယောက်ရဲ့ကျွန်တော်တို့အားနည်းချက်တွေကိုကျွန်တော်တို့ထပါကျွန်တော်တို့အသားရောင်ကျွန်တော်တို့လူမျိုးလိမ့်မိုင်းဆိုင်ရာကျွန်တော်တို့ဒါမျိုးလေးတွေပေါ့နော်အားနည်းချက်တွေကျွန်တော်တို့ကဟိုပြောတဲ့ဗီဒီယိုမျိုးတွေကျွန်တော်တို့ body shaming ပေါ့နော် body shaming လုပ်တဲ့ပုံစံမျိုးတွေကျွန်တော်တို့တင်ခွင့်မရှိဘူးတခြားသူတွေကျွန်တော်တို့နှိမ်ချကဲ့ရဲ့ပြီးပြောတဲ့ပုံစံမျိုးလည်းကျွန်တော်တို့လုပ်လို့မရဘူးအဲ့တော့ဒီနှိမ်ချပြောဆိုပြီးတော့ကျွန်တော်တို့ခုနပြောအားနည်းချက်တွေကိုပြောတဲ့ဗီဒီယိုမျိုးတွေတင်လို့မရဘူးဆိုတော့အားသာချက်တဲ့ရှိရဲ့ဗီဒီယိုတွေတင်လို့ရလားဆိုတော့လေအရင်ကြီးကျွန်တော်မြှောက်ထိုးပင့်ကိုလုပ်တဲ့ဒီအားပေးအားမြောက်ပြုလုပ်ပြီးကျွန်တော်တို့ပြောတဲ့ဗီဒီယိုတွေကျွန်တော်တင်လို့မရအောင်ပြန်เนาะ YouTube ကနည်းနည်းတော့ကျွန်တော်စီကံကြည့်ရဒါလေးသတိထားဖို့လိုတယ်။ဟောပြောရမယ်ဆိုတော့ကျွန်တော်တို့ဟိုအကြောင်းတစ်ခုပြောမယ်ဆိုကျွန်တော် normal အနေနဲ့ပဲကျွန်တော်တို့ပြောတာပုံပြီးအဆင်ပြေတယ်ဗျာသိလား။ဟိုအရင်ကြီးဗျာသိမလား။ဟိုအရင်ကြီးသူလိုပြောမယ်အလွန်ကျူးကြီးပြောပြီးအလွန်ကျူးကြီးကျွန်တော်ပြောပြတာလုံးဝအဆင်မပြေဘူး။လုံးဝအီကိုအားပေးအားမြောက်လုပ်တဲ့လူတွေကိုအားပေးအားမြောက်လုပ်တယ်အာတင်မလားအရန်ကြီးကိုကျွန်တော်ထောက်ခံတယ်ဒီလိုပုံစံမျိုးတွေမရဘူးခုနကပြောသလိုနှိမ်ချဆက်ဆံပြီးတော့ကျွန်တော်လူမျိုးကြီးခွဲခြားတဲ့ပုံစံမျိုးကြီးအသားရောင်ခွဲခြားတဲ့ပုံစံမျိုးကြီးဒီအားနည်းချက်ကိုပြောတဲ့ပုံစံမျိုးကြီးလည်းမရဘူးဒါတွေကိုကျွန်တော်တို့ဟိုတတိထားစေချင်တယ်ပေါ့နော်ဒါတွေလည်းကျွန်တော်တို့မရဘူးအာနည်းနည်းတော့ဟိုပါဖြစ်တယ်ပေါ့နော်အာနောက်တစ်ခုကကျွန်တော် helpful and ကျွန်တော် dangerous content ပေါ့နော်ခုနပြောတဲ့အတိုင်းပဲကျွန်တော်တို့စကလုံးတွေကတော့ကျွန်တော်တို့အပေါ်အောက်တွေကအလုံးစင်စင်လေးပဲပေါ့နော်အထိကိုက်နာကျင်တဲ့အန်ရဖြစ်စီရကျွန်တော်တို့ content တွေအေးဒီကလေးသူငယ်နဲ့ပတ်သက်တဲ့ကျွန်တော် challenge တွေလုပ်တာ ਈ အဲဒါမို့လဲကျွန်တော်ကလေးသူငယ်မဟုတ်ပဲကျွန်တော်တို့ဒီလူကြီးတွေနဲ့ခုနပြောတူးချက်တန်ယုံ challenge တွေเนาะထိကိုက်နာကျင်စီအန်ရဖြစ်စီရအသက်အန်ရပဲဖြစ်ဖြစ်ပေါ့နော်ဒါမျိုးကျွန်တော်တို့ challenge တွေလုံးဝကျွန်တော်လုပ်လို့မရဘူးပေါ့နော်ဒီ have fun dangerous content ကျွန်တော်နောက်တစ်ခုကတော့ကျွန်တော်တို့ဒီဘာလဲဆိုတော့သူကဒီ hacking ပေါ့နော်ကျွန်တော်ခိုးယူတဲ့ကျွန်တော်တို့လိန်ညာတဲ့ကျွန်တော်တို့ဟာရေကျွန်တော်တို့အဲ့ဒါတွေကျွန်တော်တို့အသေးသေးပြောပြရဲ့ဗီဒီယိုတွေကျွန်တော်တို့တချို့စီတင်ထားရေကျွန်တော်တွေ့ဘူးလေနော်ဒါမျိုးကျွန်တော်တို့တုံးလို့မရဘူးဒီမှာ wifi password တွေကျွန်တော်တို့ခိုးနေလို့အဲဒါမျိုးတွေကျွန်တော်တို့ရှိတယ်ဒါကြီးကျွန်တော်တို့တုံးရတာလုံးဝအဆင်မပြေဘူးဒါ CG ပေါ့နော် community guideline နဲ့ကျွန်တော်တို့ဟိုညှိရပေါ့နော်အာဘယ်လိုပြောမလဲအရှိမပြောလို့ပဲကျွန်တော်တို့တစ်ပတ်အတွင်းကျွန်တော်တို့ဒီ watch hour ကျွန်တော်တို့ 4K ပြင်အောင်လုပ်မယ်လို့နော်တစ်ပတ်အတွင်းကျွန်တော်တို့ subscriber 1K ပြင်အောင်လုပ်မယ်လို့တရားမဝင်နီးလာနေပေါ့ပြီးတော့ကျွန်တော်တို့ဖေးမကုန်ပဲနဲ့ကျွန်တော်တို့အင်တာနက်သုံးမယ်လို့ပါတော့ဗောနော်ဒါမျိုးတွေကျွန်တော်တို့ကဟိုရှောင်ရမယ်ဗျာနော်ဒါမျိုးတွေကကျွန်တော်တို့အဆင်မပြေဘူးဗျာနော်ဖေးမကုန်ပဲနဲ့အင်တာနက်သုံးတာတော့ပါလို့ဆိုလို့ရှိရင်ဥမာအင်တာနက်ကုန်ရင်သုံးရင်ဘေးကကုန်ပါပဲလीနော်ဥမာ wifi ဆိုလို့ရင်တော့ခိုးယူတာပဲလीနော် wifi password ခိုးတာတော့ပါဆိုဒါဆိုရင်မရဘူးဗျာဒါရက် CG နဲ့ညှိရယ်နော် hacking ပုံစံမျိုးတွေကျွန်တော်တို့လုံးဝအသုံးပြုလို့မရပါဘူးနော်အဲ့ဒါရည်နေနေလေးရှော့ရှိတယ်အဲ့ဒါကိုနည်းနည်းတတိထားစီခြင်းနဲ့နောက်ကဟိတ်စပီပေါ့ဟိတ်စပီဆိုတော့အလုံးသိရယ်ဟိုတယောက်နဲ့တယောက်ကိုကျွန်တော်တို့အမုန်းစကားကြီးပြောတာလူတူတူတယောက်ကိုကျွန်တော်ပြောတာဖြစ်ဖြစ်ဒီအဖွဲ့အစည်းတစ်ခုကိုကျွန်တော်ရည်ရွယ်ပြီးတိုက်ခိုက်တဲ့ကျွန်တော်အမုန်းစကားတွေပြောတာယူလေဒီ YouTube ကနေကျွန်တော်တို့လက်မခံပါဘူးเนาะအဲဘယ်လိုပဲပြောပြောပေါ့เนาะကျွန်တော်ထားပါတော့ခုနကပြောသလိုအားနည်းချက်ရှိရသူတွေကိုပဲကျွန်တော်တို့အမုန်းတရားပြောပြောအဖွဲ့အစည်းကိုပဲပြောပြောဥမာဘာသာရေးနဲ့ပတ်သက်တဲ့ကျွန်တော်တို့ဒီအမုန်းပွားတာပဲဖြစ်ဖြစ်เนาะဒါကြီးကျွန်တော်တို့လုံးဝ YouTube နေနဲ့ကျွန်တော်တို့လုံးဝလက်မခံပါဘူးပြီးတော့သူပြောထားတယ်ကျွန်တော်တို့ဒီအလှငွေကောက်ခံတာမျိုးကြီးเนาะအကြံဖတ်အဖွဲ့ကိုအားပေးအဘိထောက်ခံတာမျိုးကြီးပေါ့နော်အလှငွေကိုကျွန်တော်လေမီကောက်ခံတာမျိုးကြီးပေါ့တည်မလားအဲဒါမျိုးဗီဒီယိုတွေလည်းလုံးဝကိုသူတို့အနေနဲ့ဟိုလုံးဝလက်မခံဘူးပေါ့နော် HP အနေနဲ့ပေါ့နောက်တစ်ခုကတော့ဒီတဆက်ထဲပေါ့နော်ဒီ HP ရဲ့ကျွန်တော်တို့ violent ကျွန်တော်တို့ criminal organization ရဲ့ violence or graphic content ပေါ့နော်ဒါတွေအကုန်လုံးတဆက်ထဲပါပဲခုနကပြောရဲဒီ HP နဲ့ကျွန်တော်တို့တဆက်ထဲပဲခုနကပြောရဲကျွန်တော်အကြမ်းဖက်မှုကြီးကျွန်တော်အမြင်မတင်တော့ ਆ ကြီးဒါကြီးမရဘူးအဆီကြံနေကျွန်တော်တွေးတန်ရဲရဲတေးကြီးပျက်စီးတယောက်နဲ့တယောက်ပြစ်ခတ်တယ်ကျွန်တော်ဓမြတိုက်တာကြီးသိရမလားမကျွန်တော်တော့မသိဘူးပေါ့နော်ဟို gaming ပဲဖြစ်ဖြစ်တခြားဟာပဲဖြစ်တနေ့တွေဂိုင်းပြီးကျွန်တော်ပြောလိုက်တာ reaction ပဲဖြစ်ဖြစ်ဒါကြီးကျွန်တော်တို့မရဘူးဗျာနော်ဒါကြီးသတိထားစီခြင်းနဲ့ခုနအကြမ်းဖက်ကတော့ကျွန်တော်တို့ဒီ HP ပြောတာကြီးလူမျိုးကြီးဘာသာကြီးနဲ့ပတ်သက်တဲ့ပြောတာကြီးမရဘူးပေါ့နော်အဲ့ခုနပြောတဲ့ဒါတွေကိုကျွန်တော်တတိထားစီခြင်းနဲ့ဒီ criminal ဖြစ်တဲ့ဟာကြီးဒီ graphic content ကလည်းကျွန်တော်အရှိမပြောတယ်ဒီတွေးတန်ရဲရဲကြီးကျွန်တော်ကြောက်ပြစ်တာခတ်တာကြီးလုံးဝတင်လို့မရဘူးပေါ့နော်အဲ့နောက်တစ်ခုကတော့ကျွန်တော်အသေးထပ်တူပါတော့ကျွန်တော်တို့ covid-19 ကျွန်တော်တို့ဒီ mis info policy ပေါ့နော်ဒီ covid-19 နဲ့ပတ်သက်တဲ့ကျွန်တော်မှားယွင်းတဲ့ဖော်ပြချက်တွေပေါ့ဥပမာမှားယွင်းတဲ့ကုသမှုတွေပေါ့ကျွန်တော်တို့ကမသိဘူး
တခြားသူတင်ထားတယ်လို့ကျွန်တော်တို့ကဗီဒီယိုမှာကောက်ပြီးကျွန်တော်ပြောလိုက်တယ်ကျွန်တော်တင်လိုက်တယ်ပေါ့ဒါပေမဲ့ဒါကြီးအမှားကြီးဖြစ်နေတယ်ဒါကိုလက်မခံဘူးเนาะပြီးတော့ဒီစီးဝါးတွေကိုကျွန်တော်မှိုင်းနေတဲ့စီးဝါးတွေကျွန်တော်တောက်တော့မှုပြောတာကြီးပါအရာဆာဒါကြီးလက်မရအောင်ဗျာเนาะ covid 19နဲ့ပတ်သက်တဲ့ဟာတွေကိုလည်းရှောင်ကျင်ဖို့မတင်ဖို့ကျွန်တော်အနေနဲ့အော်မြင်တာရက်ခံတယ်ဥမာ online မှာတအားပြန်တယ်လीเนาะဘာစီးဆိုရင်ကျွန်တော်တောက်ရင်ပျောက်တယ်လို့ဘာဆိုရင်ရတယ်လို့ဒါမျိုးကြီးပြောတာကြီးကျွန်တော်တို့စစ်ဆေးလို့မိတော်လို့ရှင်ကျွန်တော်တို့ channel ပြတ်သွားနိုင်တယ်ဒါကြီးကျွန်တော်တို့ရှောင်ကျင်ဖို့အရေးကြီးပါတယ်เนาะဒါလေးနည်းနည်းလေးရှောင်ကျင်ကြပါနောက်ဆုံးတစ်ခုကကျွန်တော်တို့ဗာလဲဆိုတော့ကျွန်တော် regulate တဲ့ group ပေါ့เนาะကျွန်တော်အရှိမခေါင်းစဉ်ကြီးနေနဲ့ပြပြထားတယ်ကန့်သက်ထားတဲ့ပစ္စည်းတွေကိုကျွန်တော်တို့ဟိုရောင်းချလို့မရဘူးပေါ့เนาะဒီမှာတော့ကျွန်တော်နှစ်ခုပဲပါတယ်အဲ content ကျွန်တော်တို့ feature main firearm ပေါ့เนาะဒါကဗာလဲဆိုတော့ကျွန်တော်တို့ဒီအဓိကကျွန်တော်လက်နက်ခဲယမ်းတွေကျွန်တော်တို့ရောင်းချတာကျွန်တော်တို့ပြုတ်လုတဲ့ video တွေကျွန်တော်တို့ပြီးတော့ဒီလက်နက်ခဲယမ်းတွေကျွန်တော်ထုတ်လုတဲ့ video တွေကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့မရဘူးပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ကန့်သက်ထားတဲ့ထုတ်ကုန်ပစ္စည်းရောင်းချတာပုံစံမျိုးတွေမရဘူးကျွန်တော်တို့ကတော့ဒီဘယ်ထုတ်ကုန်ပစ္စည်းကန့်သက်ထားတယ်ဆိုတော့ကျွန်တော်မသိဒါပေမဲ့လက်နက်ခဲယမ်းကတော့ကျွန်တော်တို့သိရယ်ဘယ်ကျွန်တော်လက်နက်တွေဆိုကျွန်တော်မတင်ရဘူးဒါကြီးကျွန်တော်ထုတ်လုပ်တဲ့အကြောင်းတွေကျွန်တော်မပြောအောင်ဒါတွေကတော့ကျွန်တော်တို့ကငွေကိုရတည်ပြီးသားဆိုတော့နည်းနည်းလေးရှောင်ကျင်လို့ရသေးတယ်ကန့်သက်ဒီထုတ်ကုန်အကြောင်းကတော့ကျွန်တော်တို့ကမသိရတဲ့အတွက်ကျွန်တော် product တွေကိုကျွန်တော်တို့ကဟိုဘယ်လိုပြောမလဲနည်းနည်းလေးရှောင်ကျင်ဖို့တော့လိုတယ်အရင်ကြီးကျွန်တော်တို့ brand ဖြစ်တဲ့ဟာယူကျွန်တော်တို့သွားပြောပြန်တော့လေသူတို့ brand ကျွန်တော်ယူသုံးလာရဲ့ဆိုပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒါ community guideline နဲ့ညီညီအောင်ပါဒါပေမဲ့ကျွန်တော်အရှိမပြောခဲ့တဲ့အချက်လက်တွေကအရင် brand ဖြစ်တဲ့ပစ္စည်းကိုဟိုကျွန်တော်တို့အနေနဲ့ဒီ community guideline ညီရလို့မပြောဘူးဒါပေမဲ့ဟိုကျွန်တော်ပြောချင်တာကအဲ့လိုမျိုးကျွန်တော်ပြောမယ်ဆိုရင်ကျွန်တော် Facebook အနေနဲ့ကျွန်တော်တို့သုံးလို့ရတယ်အဲ့ဒီ video ကျွန်တော်ယူသုံးမယ်ဆိုရင်10 second ကျွန်တော်ယူသုံးလို့ရတဲ့ video တစ်ခုပေါ့နော်10 second အောက်ပေါ့နော်ဒါလေးကျွန်တော်ယူသုံး10 second ကြော်ပါလို့မရဘူးဒါဆိုကျွန်တော်တို့ YouTube ကနေပြီးတရားဝင်သုံးခွင့်ပေးထားတဲ့ video မဆိုလေအဲ့တော့10 second အောက်ကိုကျွန်တော်ယူသုံးလို့ရတယ်ယူသုံးတဲ့နေရာမှာခုနကပြောခဲ့တဲ့အတိုင်းကျွန်တော်တို့ဒီ product နဲ့ပတ်သက်ပြီးကျွန်တော်တို့ကကြော်ညာပေးရမဟုတ်တဲ့အတွက်အလွန်ကြီးပြောတာကြီးတယ်မလားဟိုဘယ်လိုပြောမလဲအရင်ကြီးကျွန်တော်အရှိမခုနကပြောခဲ့လေအရင်ကြီးကြီးကိုအလွန်ကြီးအရင်ကောင်းတဲ့ဘာညာတယ်မလားအတားကြီးပြောတာမျိုးတွေမကောင်းနှင်ချပြီးပြောမယ်ဒါမျိုးကျွန်တော်မလုပ်နဲ့ normal time ပဲကျွန်တော်တို့ပြောဒါမျိုး10 second အောင်ပြောဒါဆိုအဆင်ပြေတယ်အဲခုနပြောရဲကျွန်တော်တို့ကကန့်သက်ထုတ်ကုန်နေရဆိုတော့ကျွန်တော်တို့မသိဘူးလीเนาะ brand ဖြစ်တဲ့ဟာကြီးကျွန်တော်တို့ပြောမယ်ဆိုရင်ဒီလိုမျိုးလေးပြောပေါ့ကန့်သက်ထုတ်ကုန်နေကအရင်နာမည်မကြည့်ဘူးသူတို့အနေနဲ့ကန့်သက်ထားတဲ့ပုံစံမျိုးတွေဆိုလို့ရှိရင်တော့နည်းနည်းတတိထားအဲဒါဆိုရင်ကျွန်တော်တို့ရှောင်လိုက်တာကောင်းတယ်ကိုယ်အနေနဲ့ဘာမှမသိညာမှမသိဆိုရင်တော့မပြောဘဲနဲ့ရှောင်လိုက်တာကောင်းတယ်ပေါ့နော်နောက်တစ်ခုက sale of illegal or regulated go ပေါ့နော်တရားမဝင်တဲ့ဟာကြီးကိုကျွန်တော်တို့ကြောင်းချတာပေါ့တရားမဝင်တဲ့ဟာကြီးဆိုတော့ကျွန်တော်တို့ရှင်းတယ်ဘယ်လိုပြောလဲဆိုတော့အရက်သေးစားကြီးကျွန်တော်တို့စိတ်လိတ်ဒီဘန်နဲ့ပတ်သက်တဲ့တည်င်းအတုအယောင်နေတည်မှန်လားကျွန်တော်တို့အဲ့လိုကတ်ဒီဘာတွေအတုအယောင်နေပေါ့အဲ့လိုအရက်သေးစားကြီးတော့အလုံးသိရအရက်သေးစားလုံးဝလုံးလုံးမရဘူးပြီးတော့စိတ်လိတ်ဒီဘာကြီးပေါ့နော်ပြီးလက်နက်ခဲယမ်းတွေဒီလောင်းကစားနဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဒီစီစီဝါကြီးပေါ့နော်ကွန်ပျူတာမရှိတဲ့စီဝါကြီးဒါကြီးအစုံပါတယ်ဗျာနော်ဒါကြီးကျွန်တော်တို့ရောင်းလို့မရဘူးသူလည်းရေးထားရဲကျွန်တော် illegal မဟုတ်ဘူးနော်တရားမဝင်တဲ့ဟာကြီးလုံးဝရောင်းလို့မရဘူးပေါ့နော်ဒါလေးကျွန်တော်တို့လိုက်နာပဲပေါ့အဲ့တော့ကျွန်တော်အခုရှင်းပြပေးခဲ့တဲ့ဒီအချက်လေးတွေပေါ့နော်ဒီအခုရှင်းပြပေးခဲ့တဲ့ဒီအချက်လေးတွေကနည်းနည်းတော့များတယ်ဒါပေမဲ့အားလုံးကခက်စင်စင်ဖြစ်တဲ့အတွက်ကျွန်တော်တို့ဟိုအတတိထားပြီးကျွန်တော်တို့လိုက်နာစီနေပေါ့နော်ကောင်းကင်ကြီးတော့၄ခုပဲရှိရဲဒီ၄ခုအောက်မှာပြောစရာတွေကတော့ကျွန်တော်ခုနပြောတဲ့တိုင်းပဲအများကြီးပဲဆိုတော့လေနည်းနည်းလေးတော့ကျွန်တော်တို့လိုက်နာစီခြင်းနဲ့ကျွန်တော်ထင်တယ်အရင်ကြီးတော့ဟိုအခက်ခဲမရှိတော့ဘူးလို့တော့ကျွန်တော်အနေနဲ့မြင်တာပေါ့နော်ဒါလေးကျွန်တော်တို့ပါမယ်ဆိုတော့နည်းနည်းလေးစဉ်စဉ်ချင်းချင်းလေးကျွန်တော်တို့နေမယ်ဆိုကျွန်တော်တို့ channel အနေနဲ့ရှိဆက်ပြီးကျွန်တော်တို့ဟိုသွားနိုင်တယ်ပေါ့နော်ကျွန်တော်တို့ဗျာဟိုစဉ်းစားကြည့်ကျွန်တော် description နဲ့ဒီ video နဲ့တိုက်ခဲကိုကျွန်တော်တို့နမကကပြင်းပြတတလေးကိုမှန်ကန်အောင်ကျွန်တော်တို့သုံးမယ်ဒီကလေးသူငယ်ကြီးချမ်းဖတ်တာကြီးကတော့သူထက်တန်ယုံနေကျွန်တော်တို့ရှောင်မယ်ညင်မနှိမ့်ဆက်တာကြီးကျွန်တော်တို့ရှောင်မယ်အချမ်းဖတ်တာကြီးဒါကြီးကျွန်တော်တို့ရှောင်မယ်ဟုတ်တယ်မလားဒါလေးကျွန်တော်တို့ရှောင်မယ်ခုနပြောသလိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့က10 second အောက် video လေးကျွန်တော်ဖြန့်မယ်အသုံးပြုမယ်ဒါမျိုးလေးကျွန်တော်လုပ်မယ်ဆိုရင်ကျွန်တော် community guideline ကအဆင်ပြေတယ်ပြီးတော့နောက်ခုပေါ့ video ရဲ့ description မှာလည်းမမှန်မကန်နေကျွန်တော်တို့ link နေကျွန်တော်မချပေးနေပါဗျာနော်ဒါမျိုးလေးကျွန်တော်လုပ်မယ် hacking video ကြီးပြောတာကြီးကျွန်တော်ရှောင်ခြင်းမယ်နော်ဒါလေးကျွန်တော်လုပ်မယ်ဆိုရင်community guideline ရကျွန်တော်တို့အဆင်ပြေမယ်ထင်တယ်เนาะအလုံးမဲ့ဒီကျွန်တော်ရှင်းပြရတဲ့ပတ်သက်ပြီးတော့အရှိ video ရောဒီ video ရောဟိုတွေ့ပြီးနားထောင်လိုက်မယ်ဆိုရင်အလုံးမဲ့တည်သွားမယ်လို့တော့ထင်တယ်အဲကျွန်တော်ရဲ့ဒီသင်ခန်းစာလေးကျွန်တော်ဒီမှာနေရနာတယ်เนาะအလုံးလည်းအဆင်ပြေကြမယ်ထင်တယ်အလုံးကိုကျေးဇူးတင်ပါတယ်